Pirazu Tamra Yamaning and Damia, Jishu Lila Dene, Yamaning and Salo Yelung and Shemia Aten, MCEA, Internet website Jangule, Mesa Nine, Tindia Pito Machi Parishi Pirazu Yamaning and Damia, Pahutu Dayashi Zebo, Pirin website the Kupjede, Yamaning and Salo Yelung and Shemia Aten, Yama Construction Entrepreneur Association, MCEA, Internet website Jango, Mesa Nine, Tinsa Pito Machi Pare. Internet ma wen yaw chi shu nai mae website lai sa a ni ne ga ro www.mceamyanmar.com phit bi a tin ye long ngan sai ya saung ywe chet de yo le la nai ma phit ba de myama nai ngan saung lou yi long ngan shin mya a tin go 1998 khu ni ga sa tin di thong ka da phit bi nai ngan daw ye si bwa yi ne lu mu yi long ngan sin dwe go pho saung ya ma nai ngan daw a so ya ne tu let twae pu paung lou saung ni de pogli ga a phwe si ta khu phit yet ti li ya shi ni da ba ရည်ရွယ်ချက်အနေနဲ့ကတော့နိုင်ငံအတွက်အင်အားအစအဦးလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့ပြည်တွင်းပြည်ပအဖွဲ့အစည်းတွေနဲ့ပူးပေါင်းကလုပ်ငန်းဆိုင်ရာအစီအမံချက်များအကောင့်အထည်ဖော်နိုင်ဖို့အရေးသွေးမြင့်ဆက်ရုံတွေကိုနိုင်ငံအတွင်းတည်ဆောက်နိုင်ဖို့အပြင်တခြားရည်ရွယ်ချက်တွေနဲ့ဖွဲ့စည်းခဲ့တာလည်းဖြစ်ပါတယ်အသင်းရဲ့ဝက်ဘ်ဆိုက်မှာဆိုရင်တော့အသင်းစတင်ဖြစ်ပေါ်
ဖြစ်ပါတယ်နိုင်ငံအတွင်းလိုအပ်ချက်ရှိနေတဲ့နေရာဒေသတွေမှာဆေးရုံတွေ၊ကျောင်း၊ဘာသာရေးဆိုင်ရာအဆောက်အဦတွေ၊လမ်းတံတားတွေနဲ့လူနေအိမ်ရာအဆောက်အဦများစွာကိုစောက်လုပ်လျက်ရှိနေတာဖြစ်ပါတယ်။ဒါအပြင်အစိုးရဌာနဆိုင်ရာတွေ၊မြန်မာနိုင်ငံအင်ဂျင်နီယာအသင်း၊ဤပညာတက္ကသိုလ်တွေနဲ့တခြားလုပ်ငန်းနယ်ပယ်အသီးသီးအကုမ္ပဏီတွေနဲ့ပူးပေါင်းကအလုပ်ရုံဆွေးနွေးပွဲတွေကိုလည်းကျင်းပလျက်ရှိနေတာပါ။အသေးစားအလက်စားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့အတွက်လည်းအစိုးရနဲ့အခြားအဖွဲ့အစည်းတွေနဲ့လည်းပူးပေါင်းဆောင်ရွက်မှုရှိနေသလိုနိုင်ငံတော်ရဲ့စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်လာစေဖို့လည်းဆောင်ရွက်မှုတွေရှိနေတာဖြစ်လို့အရေးပါတဲ့အသိတစ်ခုဖြစ်တယ်လို့ဆိုနိုင်မှာဖြစ်ပါတယ်။ဒါအပြင်စောက်လုပ်ရေးကဏ္ဍတစ်ခေတ်ဆန်းစေဖို့နဲ့အများပြည်သူယုံကြည်ကိုးစားခြင်းခံရတဲ့အဖွဲ့တစ်ခုဖြစ်လာစေဖို့မြန်မာနိုင်ငံစောက်လုပ်ရေးလုပ်ငန်းရှင်အသင်းအနေနဲ့စူးစမ်းလျက်ရှိနေတာဖြစ်ကအသိစိတ်ကိုတော့ဝက်ဘ်ဆိုက်မှာဝင်ရောက်ကြည့်ရှုလေ့လာနိုင်မှာဖြစ်ပါတယ်ရှင်။